အများကြီးစူးစားပါဗောနောပြီးတော့ကြိုပြီးပြင်ဆင်ပါဗောသူ့မှာအာသာချက်တွေအများကြီးရှိရယ်ဗောနောအမရာရုဆိုရင်ငါးတိလာလို့အင်္ဂလိပ်စာလည်းသင်ရတယ်ဗောနောပြန်သင်ရတာသူများနိုင်ငံတွေမှာလည်းအဲ့လိုပဲလောက်တာဗောနောသူတို့ကတလတန်ဒီနလတန်ဒီအဲ့ pageant knowledge ကိုသူတို့ကဖြည့်ပြီးတော့သင်ထားတာသူတို့အုံနောက်ကသူတို့ brain ကအဲ့ဒါကြောင့်အရန်ကြီးနေတာသူ့အတွက်ကတော့အဲ့ဒါတွေကအာသာတယ်လေနော်သူ့မှာအင်္ဂလိပ်လည်းကောင်းပြီးသားဒီ physical ဘိုင်းဆိုလည်းအာသာချက်တွေအများကြီးရှိတယ်ကို့အတွက်တခြားလိုအပ်တဲ့နေရာတွေမှာပို့ပြီးတော့ပြင်ဆင်ဖို့အချိန်ရတယ်ဗောနောအများကြီးစူးစမ်းပါဗောနောပြီးတော့ကြိုပြီးပြင်ဆင်ပါဗောသူ့မှာအာသာချက်တွေအများကြီးရှိရယ်ဗောနောအမရကိုရန်လည်းသဘောကျတယ်ဟိုအာသာချက်တွေလည်းအများကြီးရှိရယ်လူဖြစ်တယ်ပြီးတော့ကိုအာသာချက်တွေကိုအကောင်းဆုံးအသုံးချပါဟိုပြီးတော့အများကြီးလည်းကြိုပြီးတော့ကြိုတင်ပြင်ဆင်တာပါဗောနောအဆုံးဗောနောအဝယ်စားကိစ္စဒီဗီဇာကိစ္စကိုအတွက်လိုအပ်သမျှခေါင်းအစချစ်အဆုံးလိုအပ်သမျှကိစ္စကိုအခုကတည်းကကြိုပြီးတော့ပြင်ဆင်ပါလို့အမရာရုဆိုရင်ငါသိလားလို့ဟိုသွားကန်နေဆိုအင်္ဂလိပ်ပြန်လောက်ရတယ်ဂျင်မ်လဲဆော့ရတယ်ကိုကိုတိုင်းကနေပြီးတော့မှဟိုမြန်မာလူမျိုးလဲဖြစ်တဲ့အတွက်အရင်တော့ကတည်းကနေစားခဲ့တောက်ခဲ့တဲ့ဟာတွေကဒါထမင်းမဲစားပြီးကိုရကဟိုဖြစ်တာလေနော်ကိုရဲ့ body ကဘလောက်ပဲပိန်အောင်လှုပ်ထားတာစူးစားထားသူများနိုင်ငံက body နဲ့ရှင်လိုက်တဲ့ချိန်မှာတော့ဟိုကြစ်လက်မှုပိုင်းကတော့အားရော်တယ်ဒါအမရာကိုတိုင်းကဟိုအရက်ရှည်တယ်ခန္ဓာကိုယ်ကိုလုံးကိုပေါရှိတဲ့လူတွေမှာပါတယ်အစကတည်းကဗောနော်ဒါတော့မှသွားကန်နေလာရင်ဒီဂျင်မ်နေပါတေချာဆော့သွားတော့သူများနိုင်ငံနဲ့ရှင်လိုက်တဲ့အချိန်မှာသူတို့တွေကအသားစားအရွက်စားပြီးကြီးတဲ့လူမျိုးတွေဖြစ်တဲ့အတွက်ခန္ဓာကိုယ်ရဲ့ကျစ်လက်မှုပိုင်းတောင့်တမှုပိုင်းတွေကတော့ရှင်လို့မရဘူးပေါ့ဒါတွေကလည်းအရေးကြီးရယ်လေနော် miss တောင်မှာ swim suit ဝတ်မယ်ဆိုရင်ဒီလိုခန္ဓာကိုယ်တောင့်တင်းပြီးတော့လှပနေတဲ့လူတွေကပို့ပြီးတော့temporary လေ outstanding ဖြစ်တဲ့ပို့ပြီးတော့ temporary ပို့ပြီးလာတယ်ပေါ့နော်အဲ့လိုမျိုးအမရတော့ကလေအဲ့လိုတလားလောက်ဆိုရဟာအချိန်ရမ်းကတ်တယ်အင်္ဂလိပ်စာလည်းသင်ရတယ်ပေါ့နော်ပြန်သင်ရတာပြန်သင်ရတယ်ဆိုကိုကငငယ်ကလေးကနေဟိုသင်ခဲ့ရတာပဲအင်္ဂလိပ်စာမြန်မာတိုင်းနိုင်ငံလုံးသင်ခဲ့ရတယ်ငငယ်ကလေးကနေအင်္ဂလိပ်စာနားလေတယ်ပို့ပြီးတက်တယ်ရှိမယ်နားလေတယ်လို့ရှိမယ်တက်တယ်လို့ရှိမယ်ဒါဘာပဲဖြစ်ဖြစ်ကို့အတွက်ပြန်ပြီးတော့ဟိုပြန်ပြီးတော့ကောင်းလာအောင်ထပ်ပြီးတော့လေ့ကျင့်ယူရတာပဲလေနော်ဟိုဒါရိုးရိုးပုံမှန်ဒီအင်္ဂလိပ်စကားပြောနေဒီ miss ရဲ့ဒီ pageant ရဲ့ဒီအတုံးအုံအခေါ်ဝေါ်တွေကမတူတက်တက်စီဒီဟာအဲ့လိုမျိုးဟာတွေကိုပြန်ပြီးတော့အဲ့လိုမျိုး terms တွေကိုလေ့လာရတယ်ဘလို့ပြောရမလဲဘာလို့ရမလဲနည်းနည်းနားလည်အောင်လုပ်ရတယ်ပေါ့နော်ကိုသိနေတဲ့ knowledge တွေမရဘူးထပ်ပြီးတော့ဖြည့်ရသေးတာသူများနိုင်ငံတွေမှာလည်းအဲ့လိုပဲလုပ်တာပေါ့နော်တို့ကတလတန်ဒီနလတန်ဒီအဲ့ pageant knowledge ကိုတို့ကဖြည့်ပြီးတော့သင်ထားတာတို့အုံနောက်ကတို့ brain ကအဲ့ဒါကြောင့်အရန်ကြီးနေတာဟိုကိုပုံမှန်အဖြစ်ဒါမဲ့ပြောတယ်လို့ပေါ့နော်ငငယ်ကလေးကသင်ယူခဲ့ရတဲ့ပညာရေးအခြေခံ foundation ကလည်းကွာသေးတယ်လေနော်သူတို့သိတဲ့ knowledge ကလည်းပိုများတယ်သူတို့ကိုယ်တိုင်ကလည်းသွားကန်နီလာကန်နီကိုဒီလိုအနီးကပ်ဟိုသူတို့အဲ့လိုဒီ knowledge coach တွေဒီ track ဒီ catwalk coach တွေနဲ့သူတို့တေချာလေ့လာခဲ့တဲ့လူတွေဖြစ်တဲ့အတွက်သူတို့ရှင်းလို့မရဘူးတောင်းတောင်းဆိုလဲအရန်စူးစမ်းထားတဲ့လူတွေပေါ့နော်ဝင်နာဖြစ်သွားတဲ့လူတွေနိုင်သွားတဲ့မဲတွေကိုကြိတ်လိုက်တယ်ဆိုတော့တပွဲတည်းတော့မဟုတ်ဘူးအရှိမဟိုတခြားပွဲတိတိလေးတွေပွဲတိတိလေးတွေကနေစပြီးအကြီးကြီးကိုတို့ကရောက်ခဲ့တဲ့လူမျိုးတွေဆိုတော့တို့မှာ knowledge လည်းတော်တော်များတယ်ကွန်ပျူတာနဲ့အလုပ်ရှောက်မဲ့လူကိုကွန်ပျူတာနဲ့ပတ်သက်တဲ့ terms မျိုးသုံးပြီးတော့ပဲ interview ဖြည့်လို့ရမှာလေဟိုသုံးလို့ရမှာဒါ miss တယောက်ဆိုရင်လည်းဒါ miss နဲ့ပတ်သက်တဲ့ဒီ pageant နဲ့ပတ်သက်တဲ့ terms တွေကိုပဲသုံးပြီးတော့မှသူက interview ဖြည့်လို့အဆင်ပြေတာအဲ့လိုမျိုးဟာတွေကလည်းရှိတယ်ပေါ့နော်အဲ့လိုမျိုးဟာတွေကိုလည်းအများကြီးမြန်မာလိုအရင်လေ့လာတယ်အင်္ဂလိပ်လိုလေ့လာတော့အချိန်တော့ကုန်တာပေါ့သူ့အတွက်ကတော့အဲ့ဒါတွေကအားသာတယ်လေနော်သူ့မှာအင်္ဂလိပ်လည်းကောင်းပြီးသားဒီ physical ဘိုင်းဆိုလည်းအားသာချက်တွေအများကြီးရှိတယ်ကို့အတွက်တခြားလိုအပ်တဲ့နေရာတွေမှာပို့ပြီးတော့ပြင်ဆင်ဖို့အချိန်ရတယ်ပေါ့နော်အမှန်တော့လို့ပေါ့ကိုမြန်မာလိုသိထားရဲဆိုမြန်မာလိုထုတ်ပြောလိုက်ရုံပဲသူအင်္ဂလိပ်လိုသိထားရဲဆိုတော့အင်္ဂလိပ်လိုထုတ်ပြောလိုက်ရုံပဲမြန်မာလူမျိုးလောက်တော့မြန်မာလိုအရင်စဉ်းစားမယ်အင်္ဂလိပ်လိုပြန်စာစီမယ်မလို့တော့ဘောအဲ့လိုမျိုး knowledge ပိုင်းကိုလည်းတေချာတင်မှာအဲ့လိုမျိုးကိုတင်ပေးနိုင်တဲ့မြန်မာဒီမြန်မာပြည်မှာလည်းပေါ့နော်အရန်ဒီ pageant ကိုစိတ်ဝင်စားတဲ့လူတွေတံပိုးထားတဲ့လူတွေဒီ knowledge ပိုင်းကိုအရန်သိတဲ့လူတွေများတယ်ပေါ့နော်ကိုထက်သိတဲ့လူတွေကိုကသိချင်မှသိမှာဘာလို့လဲဆိုဒီသူတို့ pageant ကိုအရင်ငယ်တည်းကစိတ်ဝင်စားတဲ့လူတွေကလေအဲ့ရဲ့ question and answer တွေဆိုအကုန်သိတာအကုန်သိတယ်အဲ့လိုမျိုးဟိုဆရာကိုအတင်ပေးနိုင်မဲ့လူမျိုးပေါ့နော်အဲ့လိုမျိုးကိုနဲ့ communication ကောင်းကောင်းလုပ်ပြီးတင်ပေးနိုင်မဲ့လူမျိုးပေါ့အဲ့လိုမျိုးလူတွေကနေပြီးတော့မှ knowledge ပိုင်းနေလဲအများကြီးတင်မှာအဲ့လိုမျိုးဟိုအချံပေးခြင်းနေပေါ့အမှလည်းအများကြီးအားလုံးနီးတူအားပေးနေမယ်ပြီးတော့အများကြီးလည်းမျှော်လင့်ထားတယ်ပြီးတော့ပြန်လာတဲ့အချိန်ကိုလည်းအကောင်းဆုံးနေနဲ့အဲ့လိုစောင့်ကြိုနေမယ်ပေါ့အဲ့လိုမျိုးဟုတ်ကျေးဇူးပါကျေးဇူးတင်ပါတယ်ဟုတ်